နိုင်ငံတော် brand ကိုနည်းနည်းပြမှားတော့မယ်ဆိုလို့ရှိရင်နည်းနည်းလေးဖျားရင်ကျူရှစ်ခိုးထားရတယ်ပေါ့နော် Xiaomi မြန်မာနိုင်ငံရဲ့ enthusiast တွေကြားထဲမှာနာမည်အကြီးဆုံး brand ပြောရရင် Apple ထက်တောင်ပိုပြီးတော့ကိုးကွယ်တဲ့သူများတယ်လို့ထင်တယ်ပေါ့နော်မြန်မာနိုင်ငံအနေထားနေမှာဆိုတော့ Mi ecosystem ကတဖြည်းဖြည်းပိုကျန်းလာသလိုခုဆိုလို့ရှိရင်သူက EV တွေပေါ့နော်လျှက်စစ်ကားတွေပါထွက်လာပြီ Xiaomi ကမထုတ်တာဆိုလို့ရှိရင်လင်းရင်လောက်ပဲကျန်တော့တယ်လက်သေးညက်ကအဆရှိတယ်နော်ခင်ဗျာ Xiaomi ကကျွတ်စင်ရှော့တော့မတွက်နဲ့Okay, TBH Labs နဲ့ကြိုဆိုပါရစေ။တကယ်တမ်းကဒီ smartphone ထုတ်တဲ့ tech company အနေနဲ့ကားပါတွဲထုတ်ဖို့စ조사တာမျိုးကဟိုးရင်နေရတယ်ရှိတယ်။အဲ့ဒီထဲမှာလူသိအများဆုံးကတော့ Apple ပေါ့နော်။ Apple ကကားထုတ်ဖို့အတွက်ဘယ်လောက်ထိစ조사ခဲ့လဲဆိုရင်10နှစ်လောက်ထိကိုတစ်နှစ်ကို1 billion USD 1 billion ဆိုတာတန်တစ်ထောင်အဲ့တော့သုံးပြီးတော့10နှစ်လောက်ကိုစ조사ခဲ့တာ။ဒါပေမဲ့အရင်လားပဲဒီကား project ကိုရက်ဆိုင်လိုက်ကြောင်းသူတို့ကြေညာသွားတယ်။ဆိုတော့10 billion USD လောက်တော့ပလုံသွားတာပေါ့နော်။ Xiaomi ကကြတော့ Apple က10နှစ်လောက်စ조사ပြီးတော့မအောင်မြင်ခဲ့တဲ့ project ကို3နှစ်ထဲနဲ့သူတို့အောင်မြင်အောင်လုပ်ပြသွားတယ်။အခု Xiaomi စီကနေပြီးတော့ထွက်လာတဲ့ SU7 တကယ်တမ်းက SU7 မဟုတ် SU7 လို့အတန်ထွက်တယ်တဲ့နော်။အဲ့ကောင်က concept ဘာညာမဟုတ်ဘဲနဲ့တကယ်ဝယ်လို့ရတဲ့ကား prototype မဟုတ်တဲ့ကားအဲ့လိုအနေနဲ့မိတ်ဆက်သွားပြီ။ဆိုတော့ဒီကားကဘာတွေထူးခြားလဲဘယ်လောက်ကောင်းလဲအဲ့ဒါကိုတစ်ချက်ကြည့်မယ်ပေါ့နော် SU7 ကို Xiaomi က3မျိုးခွဲထုတ်ထားတယ် SU7, SU7 Pro နဲ့ SU7 Max အဲ့3မျိုးမှာအဓိကကွာတာကတော့ပြောရမယ်ဆို electric ကားတွေရဲ့ tier ကွာလို့ပဲဗျာတုံးထားတဲ့ motor ကွာမယ်နော် battery ကွာမယ် autopilot system ရဲ့ကွာမယ် SU7 Yo နဲ့ Pro နဲ့ကတော့ single motor rear wheel drive 0 to 100 ကို5စက္ကန့်ကျော်လောက်နဲ့ရောက်မယ်ပေါ့နော်နှစ်ခုစလုံးက295 horsepower SU7 Max မှာကျတော့683 dual motor all wheel drive 0 to 100ကို 2.8 second အောက်လောက်နဲ့ရောက်မယ်သူရဲ့0 to 100 acceleration ကတခြား EV တွေနဲ့ရှင်လို့ရှိရင်မြန်တယ်လို့ပြောလို့ရတယ်ပေါ့နော်0 to 100ရောက်ဖို့ Tesla Model 3က 6.1 second နဲ့ BYD hand က 7.9 second လောက်ကြာတယ်top speed မှာလည်း SU7 နဲ့ SU7 Pro နဲ့မှာ210 km/h လောက်ရအဲ့ဒါလေးရှင်းပြရလို့ရှိရင် Tesla Model 3ရဲ့ top speed က200 km/h ပေါ့ BYD hand က180 km/h ပြောမယ်သူများထက်နည်းနည်းလေးပိုတောင်သူတို့လုပ်ပြထားတယ်ပေါ့နော် dual motor သုံးထားတဲ့ SU7 Max မှာ top speed က265 km/h ထိရောက်တယ်တခြားဒီ EV motor တွေက18000 rpm လောက်ပဲရှိတဲ့အချိန်မှာ SU7 မှာသုံးထားတဲ့ Xiaomi ရဲ့ဗါတဲ့ Hyper Engine V6 ဘယ်နာ V6 ဘာ V6 V6 မဟုတ်ဘဲနဲ့ V6 လာခေါ်စားတယ်ဘာလဲလာတူနေလဲဆိုတော့ဟို 8GB ပဲပါတဲ့ဖုန်းကို 16GB လို့ပြောရောင်းတယ်လို့ပဲသိရမှာ 8+8GB 16GB လို့ပြောရောင်းတယ်လို့ပဲဒီကိစ္စမပြီးတော့ဒါပါတော့နော်အဲ့ဒီဗါတဲ့ Hyper Engine V6 က2100 rpm လောက်ထိရတယ်ပို့ပြီးတော့အန်အောင်စရာကောင်းတာက Xiaomi ကဒီ motor တွေကိုသူတို့ကိုယ်တိုင်ထုတ်တာအောက်ဆုပ်တာမဟုတ် Xiaomi ကဒီ industry အတွက်ကိုတော်တော်လေးအားစိုက်ထားမှန်းတာသိတာတယ်ပေါ့နော်သိရတဲ့လောက်က2025ခုနှစ်မှာ SU7 Ultra ဆိုပြီးတော့နောက်ထပ် model တစ်စီးလည်းထပ်ထွက်လာနိုင်ရှိသေးတယ်လို့ပြောတယ်အဲ့ဒီမှာသုံးထားမဲ့ကောင်ကကြတော့ Hyper Engine V8X လို့ခေါ်တယ်ဒီကောင်က939 horsepower လောက်ထိရှိမယ်28200 rpm 425 kW output နဲ့635 Newton meter peak torque အထိရမယ်ထားပါတော့ဒါတကယ်ထွက်လာမှပဲကြည့်ကြတာပေါ့လောလောဆယ်မှာဒါ rumor အနေနဲ့ပဲရှိသေးတယ် battery က SU7 မှာ SU7 Yo မှာပေါ့နော်400 volt 83.6 kWh LPF battery CLTC range အနေနဲ့က900 km ဝန်းကျင်လောက်ထိမောင်းလို့ရတယ် SU7 Pro မှာကျတော့ 94.3 kWh battery CLTC range မှာ830ထိရတယ် SU7 Max မှာကျတော့ပိုကောင်းတဲ့101 kWh NMC battery ကိုသုံးထားတယ် CLTC range 800 km ဝန်းကျင်လောက်ရတယ်ဆိုတော့ပြောရင်ဒီ battery tech ကိုနည်းနည်းရှင်းပြမယ်ပေါ့နော် lithium ion phosphate ဒီ LFP နဲ့ nickel manganese cobalt NMC နဲ့ကဘာကွာလဲဆိုရင် NMC မှာတော့ energy density ပိုများတယ် driving range ပိုများသွားလို့ရတယ်Tesla Model 3ရဲ့ CLTC range က606 km ရှိတယ် base ပေါ့နော်
BYD hand ဆိုလို့ရှိရင်အနိုင်ဆုံး model ကို906 km ပဲရမယ်ဆိုတော့ Su7 ကဒီနေရာမှာလဲတာနေတော့မယ် maximum charging speed အနေနဲ့15 မိနစ်သွင်းမယ်ဆိုရင်ကီလို350လောက်ပြီးသွားလို့ရ0 to 40လောက်ကို15 မိနစ်နဲ့ပြည့်တဲ့သဘောပေါ့နော်နောက်ထပ်ကွာတာ auto pilot system Su7 Pro နဲ့ Su7 Max နဲ့မှာ Nvidia Orin processor နှစ်ခုရဲ့ LiDAR sensor ရဲ့ပါတဲ့ Xiaomi Pilot Max ကိုသုံးထားတယ်ငါလက်ကွနာမည်တွေမှာပါဒီ Max တွေပါတယ်ရစား base model မှာကျတော့ LiDAR လည်းမပါဘူး Orin processor ကလည်းတစ်ခုပဲပါမယ် Xiaomi Pilot Pro သုံးထားတယ်Xiaomi Pilot ကို Xiaomi ကပြသွားတဲ့ပုံစံအရတော့တခြားဒီ ordinary system တွေက obstacle တွေကိုသူက block စေအနေနဲ့မြင်ပြီးတော့ Xiaomi ရဲ့ vector algorithm ကကျတော့ obstacle တွေ object တွေကို continuous curve surface အနေနဲ့မြင်တယ်ပြောရမယ်ဆိုလို့ရှိရင်ဗျာဆိုလိုချင်တာကတော့ obstacle recognition မှာပိုကောင်းတယ်ဒီအရှိရကားဘိန်းကနေပြီးတော့ရေတွေဘေးကိုစင်တာမျိုးဆိုရင်တချို့ system တွေက obstacle လို့မြင်ပေမဲ့ Xiaomi ရဲ့ intelligent filter ကကျတော့ရေမှန်းတည်ပြီးတော့ဒါကို ignore လုပ်ပေးနိုင်တာမျိုးလုပ်ပေးနိုင်တယ်အဲ့ဒါမျိုးပြောတယ်ပေါ့ AI သုံးထားတဲ့ automated parking လည်းပါမယ် steering wheel ပေါ်ကနေပြီးတော့လက်လွတ်ပြီးတော့မောင်းမှုကိုလည်း support ပေးထားတယ်ဒါပေမဲ့ driver ရဲ့မျက်လုံးကိုတော့ steering wheel ပေါ်က camera နဲ့လိုအပ်ရင်ချက်ချင်းထိန်းချုပ်နိုင်လားအာယုံစိုက်နေလားအိပ်ပျော်နေလားမျက်စိမှိတ်နေလားအဲ့ဒါကိုစောင့်ကြည့်ပြီးနေတာမျိုးရှိတယ်တခြားဒီ hardware တွေအနေနဲ့က HD camera 12ခု millimeter wave radar 3ခု ultrasonic radar 12ခုပါတယ် Su7 နေကြားကအဓိက specification กว่าခြားချက်ကတော့အဲ့လောက်ပဲတူတဲ့အပိုင်းတွေကိုပြောရရင်ဒီကား size ပေါ့နော် length ပေါ့အဲ့ဒါတွေကအတူတူပဲ BYD hand နဲ့လည်းတူတယ် Tesla Model 3 ထက်မဆိုးစလောက်လေးပိုကြီးတယ်ကားပုံကတော့ပုံမှန်လင်းပြောရရင် unique တော့မဖြစ်လောက်ဘူး Porsche copy လို့ဝေဖန်ကြတာမျိုးရှိတယ်ပေါ့နော်လူတွေကဘယ်လိုကြည့်ပြီးတော့ Porsche copy လို့ပြောလဲမသိဘူး Porsche နဲ့ design မှမတူဘူးကျွန်တော်အမြင်နဲ့မှာ McLaren ကရှေ့ခေါင်းနဲ့သွားတူတယ်ပေါ့နော်ရှေ့ခေါင်းလေးကတော့မဆိုးပါဘူးနောက်ဖက်ကတော့တော်တော်ရုပ်ဆိုးတယ်လို့ခံစားရတယ်မျိုးတော့ကားရဲ့အပြင်ဘက်အရောင်ကစုစုပေါင်း9ရောင်ထိရွေးလို့ရမယ်အခုပြထားတဲ့ aqua color ကတော့ hero color ပေါ့နော် interior အနေနဲ့မှာကျတော့ sunset red black gray violet ဆိုပြီးတော့4ရောင်ရွေးလို့ရတယ် smartphone manufacturer အနေနဲ့ဒီ Xiaomi ကကားရဲ့ smart cabin ကို share လုပ်ထားတာ touch control ရမယ် 16.13K central console display ရဲ့ဆက်နှိုးလိုက်ရင်ခုပြထားသလိုမျိုးပေါ်လာမဲ့ဒီ 7.1 inches dashboard display ရဲ့ပါတယ် 56-inch heads-up display လည်းပါတယ်သုံးထားတဲ့ SoC ကကျတော့ Snapdragon 8295 in-car chip အဲ့ chip မှာလည်း AI ပါတယ် screen 5ခုအထိချိန်နိုင်တယ်အနောက်မှာလည်း tablet 2ခုတက်လို့ရမယ် extension mount တွေပါတယ်ဒီမှာစိတ်ဝင်စားဖို့ကောင်းတာက Xiaomi က Android tablet တွေမဟုတ်ဘဲနဲ့ iPad တွေနဲ့ပါတွဲသုံးနိုင်အောင်လုပ်ပေးထားတာသုံးဖို့ကလည်းဘာမှခက်ခက်လုပ်စရာမလိုဘူး app တစ်ခု download ဆွဲထားရုံနဲ့ရတယ်တော်တော်လေးမိုက်တယ်ပေါ့နော် Apple CarPlay လည်း support လုပ်တယ်နောက်တစ်ခုကောင်းတာကဒီ tablet တွေက camera ကိုသုံးပြီးတော့နောက်ခုံကကလေးတွေကို monitor လုပ်လို့ရတာမျိုးလည်းရှိတယ် console မှာတက်ပြီးတော့တွဲသုံးမှုအတွက် physical cloud တွေပါတဲ့ accessory လည်းဝယ်လို့ရတယ်အဲ့ဒီကောင်ကတော့ modular ပုံစံမျိုးလုပ်ထားတာဆိုတော့အဖြုတ်တက်လုပ်လို့ရတယ်ပေါ့နော် physical control ကြရင်တော့မကြရင်မသုံးနဲ့ဆိုတဲ့ design မျိုးပေါ့ smartphone integration မှာလည်းတော်တော်လေးကောင်းတယ်သူကဖုန်းကိုကားလေးယူလာလိုက်ပြီးထားလိုက်ရာအဲ့ဆိုလို့ရှိရင် console မှာ icon တစ်ခုပေါ်လာမယ်အဲ့ဒါကိုနှိပ်လိုက်လို့ရှိရင်ဖုန်းရဲ့ interface ကိုတန်းပြီးတော့ရောက်သွားမယ်ဖုန်း mirror display ကို 60 fps ထိရတယ်ဆိုတော့ကျွန်တော်ဖုန်းကိုလက်ကနေကင်ပြီးသုံးကြမလို့တော့ရှေ့က console မှာပဲအကုန်လုပ်လို့ရတယ်တကယ်လို့ကိုက mirror display ကိုမလိုချင်ဘူးเนาะဖုန်းက app တစ်ခုခုကိုပဲသုံးချင်တယ်ဆိုလို့ရှိရင်လည်း console မှာတစ်ခါလေးပင်လုပ်ထားလိုက်ရုံပဲအဲ့လိုလုပ်ထားလိုက်တာနဲ့ in car application ဖြစ်သွားမယ် hardware integration အနေနဲ့မှာ Su7 က Xiaomi ရဲ့ smart home device 1000ကျော်နဲ့ integrated ဖြစ်ပြီးသား automated discovery လည်းရမယ်မနစ်က October ကနေစပြီးတော့ Xiaomi ရဲ့ strategy အသစ်က smartphone X AIoT ကနေပြီးတော့ human X car X ecosystem ဟုတ်လို့ဖြစ်သွားပြီလူရဲ့အိမ်ရဲ့ကားရဲ့အဲ့ဒါတွေကို seamless integration ရအောင်လို့ focus လုပ်ပေးမယ်ဆိုတဲ့သဘောပေါ့ကားတွေကနေပြီးတော့အိမ်ထဲကို accessory တွေထိန်းချုပ်လို့ရလာတာမျိုးထိအဆင့်မျိုးပေါ့နော်ဥပမာကားအိမ်ရှိရောက်နေတာနဲ့ကားတွေကနေပြီးတော့ဒီအိမ်ထဲကမီးတွေလိုက်ကားတွေ TV တွေဖွင့်တာမျိုးအဲ့ဒါမျိုးထိလုပ်ပေးနိုင်တယ်အိမ်ထဲကနေလည်းကားကိုလှမ်းပြီးတော့ထိန်းချုပ်လို့ရ hyper OS ဆိုပြီးတော့ဖြစ်လာတာကအဓိကဒါကြောင့်ဖြစ်လာတာပေါ့နော်ဒီလိုမျိုး focus လုပ်လာတာပေါ့ထားပါတော့ဆိုတော့ Apple ကမလုပ်နိုင်တဲ့ဟာကို Xiaomi ကဘယ်လိုလုပ်နိုင်သွားတာလဲ Apple ကဘာတွေမှားသွားတာလဲပြောရင်တော့အခု fail သွားတဲ့ Apple ရဲ့ project Titan ကအစောပိုင်းမှာတော့လူလုံးဝထိန်းချုပ်စရာမလိုတဲ့ fully autonomous EV ကားတွေဘက်ကိုဦးစားပေးပြီးတော့လုပ်တာပြောရရင် SAE level 4-5ပေါ့
ကားမှာပါတဲ့ steering wheel ကိုပါသူကဖြုတ်ပြစ်နေတာအဲ့ဒီအတွက်ကိုကားထုတ်ဖို့ကနေပြီးတော့အဲ့ဒီကားထဲမှာသုံးမဲ့ autonomous driving software ဘက်ကိုပို့ပြီးတော့အားစိုက်သလိုဖြစ်သွားတယ်ဒါပေမဲ့လုံးနေနဲ့တိလာတာအဲ့ဒီ autonomous level ထိရောက်လာဖို့ကအချိန်ရောနီးပညာရောကျွန်တော်တို့စီမှာလုံလောက်မရှိသေးဘူးအခုထိတောင်ဘာမှမဖြစ်လာသေးတာပေါ့နော်ဆိုတော့ steering wheel ကိုဖြုတ်ပြစ်မယ်ဆိုတဲ့ plan ကိုသူတို့ဖျက်သိမ်းလိုက်ပုံရတယ်2022မှာလူကတိတ်ပြီးတော့မထိန်းချုပ်ရမယ် SAE level 3လောက်နဲ့ကားကို၄နှစ်အတွင်းအဲ့တုန်းကသူတို့မှန်းနေတာ2026အတွင်းမှာထုတ်နိုင်ဖို့အတွက်ကိုအာရုံစိုက်တယ်2023မှာကျတော့ SAE level 2+ လောက်ပဲအရင်ရမယ်လောက်ရရင်တော့ပါပြီနောက်မှ OTA နဲ့ပို့ပြီးတော့ကောင်းအောင် update လုပ်ပေးမယ်ဆိုပြီးဖြစ်လာတယ်ဒါပေမဲ့2024 February မှာကျတော့ project Titan ကိုသူတို့လုံးဝပိတ်သိမ်းလိုက်ရတယ်ဆိုတော့ Apple ရဲ့ကားထုတ်လုပ်ဖို့ plan fail သွားတဲ့အဓိကအကြောင်းရင်းကတော့ရည်မှန်းချက်ကြီးနှုန်းတာအကြောင်းလို့ပြောရမှာပေါ့ Apple way ပဲပြောရမလားဖင်ကောင်းကျယ်တယ်ပဲပြောရမလားပေါ့နော်အဲ့ဒီချက်ကအဲ့ project ကို fail သွားစေတယ်လို့ကျွန်တော်ကောက်ချက်ဆွဲလို့ရတယ်တခြားတစ်ဖက်မှာကျတော့ Xiaomi က EV ကားတွေမှာအဓိကကျတဲ့အစိတ်ပိုင်းတွေကိုသူကအရင် develop လုပ်နိုင်အောင်စူးစမ်းလာတာလက်တွေ့ကျတဲ့ရည်မှန်းချက်ထားတယ်ပေါ့နော်ဈေးကွက်ထဲမှာရနိုင်တဲ့အထဲမှာအကောင်းဆုံး technology တွေကို adapt လုပ်တယ်ပြီးတော့သူတို့ထုံးစံတိုင်းပဲ price to performance ပါကောင်းနေအောင်လုပ်တယ်အခုဒီ SU7 က specification တွေရောဈေးနဲ့မှာရောအောင်မြင်တဲ့လောက်အောင်မြင်တယ်လို့ပြောရမယ်ဆိုတော့ SU7 ကိုဘယ်လောက်နဲ့ရောင်းပါလဲတကယ်ပဲ price to performance ကောင်းလားအဲ့ဒါကိုပြောပြ SU7 ရဲ့ base model ကတရုတ်ငွေနဲ့တွက်မယ်ဆိုလို့ရှိရင်2,15,900 Pro model က2,45,900 Max model က2,99,900 ဒေါ်လာနဲ့တွက်မယ်ဆိုရင် base model ကဒေါ်လာ2,9,990 Pro က3,400 Max က4,1,500တရုတ်မှာ Tesla Model 3ရဲ့ base model ကိုပဲ3,000ခွဲလောက်ရှိတာဆိုတော့ဈေးကတော့ပိုသက်သာနေတာပေါ့နော် BYD Han နဲ့ရှင်လို့ရှိရင်တော့ BYD Han ရဲ့ base model က2,000ခွဲအောက်ပဲရှိတာဆိုတော့ SU7 ထပ်ပို့ပြီးတော့သက်သာတယ် specification အရကတော့ဒီ SU7 ကနှစ်မျိုးလုံးထက်သာတာညင်လို့မရဘူးဒါ base specification ကိုပဲပြောတာတကယ် driving dynamics တွေတော့เนาะ software experience တွေတော့အဲ့ဒါတွေကတော့ကျွန်တော်တို့မသုံးဘူးတဲ့အတွက်မသိဘူးတကယ်လို့ထိုင်းကိုရောက်လာမယ်မြန်မာနိုင်ငံကိုရောက်လာမယ်ဆိုလို့ရှိရင်တော့ဒါတော်တော်စိတ်ဝင်စားစရာကောင်းပါပဲဒါပေမဲ့เนาะကျွန်တော်တို့ခုပြောနေတာတွေကဒါစိတ်ကူးတွေကအကြောင်းတွေပေါ့เนาะအဲဆိုဒီကောင် specification တွေရွတ်ပြတယ်ဘာတွေလုပ်လို့ရတယ် Apple ကမလုပ်နိုင်တာကိုတို့ပြတယ်တော့ရင် Xiaomi ရဲ့စောက်ရက်ပေါ်ကဟာတွေကိုကျွန်တော်တို့ပြောလိုက်တာပေါ့ launch လုပ်ပြီးတော့တိတ်မကြခင်မှာပဲပြဿနာတွေကတော့စတက်နေပြီသူတို့ order တွေအများများနေတဲ့အခါကျတော့မှာတဲ့သူတွေအနေနဲ့ waiting time တွေကြာစောင့်ရမယ်เนาะ SU7 Pro မှာထားတဲ့သူဆိုလို့ရှိရင်9လလောက်စောင့်ရမယ် SU7 Max ဆိုလို့ရှိရင်9လခွဲလောက်စောင့်ရမယ်အဲ့လိုကြာမှာမဟုတ်လို့ order ကို cancel ခြင်းတဲ့သူတွေကိုလည်း deposit တွေပြန်မပေးတဲ့ပြဿနာမျိုးတွေရှိတယ်တကယ်ဆိုသူတို့ပြောထားတဲ့အတိုင်းပဲ9ရက်အတွင်း cancel လုပ်မယ်ဆိုလို့ရှိရင်ပတ်စံပြန်ပေးရမှာပေါ့နော်အဆိုးဆုံးက SU7 test drive တွေမှာကား accident တွေအများကြီးဖြစ်တယ်သူတို့ရဲ့ traction control system ကတိတ်မကောင်းသေးဘူးလို့ပြောတယ်ပေါ့နော်ပြီးတော့ဒီလူတွေက SU7 max speed ကိုအဝဲမဖြစ်သေးတဲ့အကြောင်းပြောမယ်ဆို EV မမောင်းမှုတဲ့သူတွေကြောင့်ဖြစ်ကောင်းဖြစ်နိုင်တယ်ပေါ့ခုပြထားတဲ့ဗီဒီယိုမှာဆိုလို့ရှိရင် control လုပ်ရခက်ပြီးတော့လမ်းအလဲကိုတိုက်သွားတာမျိုးဖြစ်နေတာကိုတွေ့ရတယ်ဒါတွေက software ပြဿနာလား hardware ပြဿနာလားအဲ့ဒါကတော့ရှင်းရှင်းလင်းလင်းတော့မသိရသေးဘူးဒါပေမဲ့ Tesla ကားတွေမှာဆိုလို့ရှိရင်ဒါမျိုးလုံးဝဖြစ်မှာမဟုတ်ဘူးဘာလို့လဲဆိုတော့ Tesla မှာ second traction control system တစ်ခုရှိတယ်ပြီးတော့ wheel က traction ရော့သွားမယ်ဒါပေမဲ့လုံးဝ traction loss မဖြစ်သေးဘူးမချော်သွားသေးဘူးဆိုလို့ရှိရင်ထိန်းလို့ရအောင်လို့လုပ်ပေးထားနိုင်သေးတယ်ပို့ပြီးတော့ sophisticated ဖြစ်တယ်ပေါ့နော်နောက်ထပ်နည်းနည်းပါးပါးတိုက်မိတဲ့ပြဿနာလေးတွေလည်းရှိသေးတယ်air suspension က deactivated ဖြစ်သွားတာမျိုးတွေ February လအစတုန်းက Xiaomi က winter testing လုပ်တုန်းကလည်းအခုပြထားသလိုမျိုးကားတိုက်မိတာမျိုးတွေအဲ့မျိုးတွေရှိတယ်ပထမဦးဆုံးကားတိုက်မှုပေါ့ဘယ်လိုပဲပြောပေါ့နော်ကားတွေမှာဖုန်းတွေမှာလိုမျိုး notification နောက်ကျရအောင်လောက်ပဲ error တက်တာမျိုးမဟုတ်ဘူးဆိုတာကို Xiaomi အနေနဲ့သတိထားဖို့တော့လိုတယ်တခုခုမှားတာနဲ့အသက်သေးတဲ့အထိเนาะအသက်နဲ့ရင်ရတဲ့အထိဖြစ်နိုင်တဲ့အခါကျတော့ဒီကိစ္စတွေကဘာကြောင့်ဖြစ်တာလဲအဲ့ဒီအကြောင်းရင်းနဲ့တကယ်တမ်းဒီလမ်းပေါ်မှာမောင်းလို့ရောအဆင်ပြေဖြစ်ပြီလားအဆင်ပြေပြီလားအဲ့ဒါကိုတော့တေချာစဉ်းစားဖို့လိုလိမ့်မယ်ပြောရရင်ကျွန်တော်ဆိုလို့ရှိရင်ဗျာဒီကားကိုဈေးရော specification ရောကြိုက်တယ်ဒါပေမဲ့ safety ဘိုင်းကိုတော့မယုံရဲသေးဘူးကားဆိုတာကားတစ်စီးဝယ်တယ်ဆိုတာဖုန်းတစ်လုံးဝယ်တာတော့မလွယ်ဘူးဗျဆိုတော့ခင်ဗျားတို့ရောဒီ SU7 ကိုဘယ်လိုမြင်လဲမြန်မာနိုင်ငံမှာဝယ်လို့ရမယ်ဆိုရင်ရောဝယ်ပြလိုက်မယ်လို့ထင်လားခင်ဗျားတို့သာဆိုလို့ရှိရင်ရောဈေးနည်းနည်းပိုပေးပြီးတော့ Tesla Model 3လိုမျိုးเนาะ reputation ရှိပြီးသားပြောမယ်ဆိုလို့ရှိရင်တော့ mature နည်းနည်းဖြစ်ပြီးသား brand မျိုးကိုဝယ်မလားဈေးနည်းနည်းပိုတက်တာပြီး specification ပိုကောင်းတဲ့ SU7 လိုမျိုးကိုဝယ်ပြလိုက်မယ်လို့ထင်လားအောက်က comment တွေမှာမင်းအောင်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့ကြပါ